มิงลาบ้าจ้าเราสมเหยียบบ้าแต่จ้าเราที่นี่จูเลียได้ถูกลบเหยียบบ้าเลยไอ้จูเลียเนี่ยเราที่ rotary rotary encoder เนี่ย STM32F411RE nucleo เนี่ยจ้าเราปลุกต้มเลยสุดแล้วจ้าเราที่นี่จูเลียลงไปแล้วเชื่อมจับไปตามไหมยังต้องจ้าเรา rotary encoder ปลุกลบเลยสุดแล้วจ้าเราอย่างที่จีจังเลยเนาะ rotary encoder สุดแล้วเราแค่ไหนเนี่ยดีกรีอยู่ที่ไหนเนี่ย position สารมีอยู่เหยียบบ้าเลยแค่ประมาณมูดีไปแล้ว electrical signal เนี่ยเดี๋ยวโทรลงไปไหนมาเลยเอาไปสกันเนี่ย sensitive technology ประมาณมูดีไปแล้ว rotary angle ได้มีมือชีวะเลยที่ตรงนั้นเรามาแล้วจะเอาดี rotation ของไดนาโมเนี่ยแล้วผู้ชมเนี่ยอยู่เชนอบเจ็ดเนี่ย rotary angle ได้มีสาวต้องอยู่ต่อไหมจะเอาดี rotary angle ได้ rotary angle ได้ตัวใหม่มาสูงสุด เราดีดิสคูบาร์ดิสคูบาร์วะเนาะที่ก่อนแต่ไหนมาคนละวันเอาไปเองเนี่ยเอาไปวิสวีโอที่เส้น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 เห็นเราดีคนละใบนักคูบาร์เนี่ยไอ้ดีคนละใบนี่เนี่ยเดี๋ยวดีว่ากันดีว่ากันเดี๋ยวพิจารณาเนี่ยที่เอกามาดีโกลบัสเดียวทั่วโลกไปแบบเช่นไรเนี่ยอันเดียวมีโกลบัสบาร์เดียวทั่วโลกไปแบบเช่นไรเนี่ยคนละใบเนี่ยสนนนดีสนนดีพิจารณาดีคนมันเป็นสีเนี่ยเราที่อะไรเช่นมาอันเดียวมีโกลวิฟองเลยทั่วโลกแบบเช่นไร รูดีอังกูร่าจำนวนคุณยามรูดีอังกูร่ามาสูงสุดเนี่ยสูงสุดว่าเป็นงาอุบะมาเลยตัวอ้อบุเป็นเนื้อแล้วจำนวนดีบ่งมาจับไปจับไปถ้าวันนี้ชิดเดียร์เนี่ยจีเมสูงสุดเนี่ยแบบว่าส่วนตรงเป็นอะกราวมิมพิบาร์เลยดูดีอันเดียวเป็นอะไรกุชิซิมพิบาร์เลยดีเลเวนอะไรดีรูดีอังกูร่ารูดีอังกูร่าผู้ใดลุยเนี่ยสักเนี่ยทั่วโลกไหมประเทศมิมพิบาร์เลยที่ว่าดีดีสูงเลยเป็นอะไรอ้อบุปีพิบาร์เลยที่ว่าเซียนกีสูงอะไร กล่องอีกพี่บ้านเจ้าไอ้เจ้ารูดีดีอังกูร่าวูเอสดีเอ็นอาร์ดีดูเอฟโอวันวันไอยูคลิโอมาสันต์ไหนมูยันด้วยเจ้าจู่ๆไอ้เมสมาคุณกันเรื่องนี้ยังต้องรับไหมยังต้องเจ้าดีสิสต์จังกูเรียนอีกวิโรอาซิซิโอตัวไหมตัวไปเยอะคริสเตียนซีเมรุสุนีดาสโลยังต้องช่วยได้ไหมไอ้พี่นี่กล่าวตัวการ์ดเจ้าที่เอฟโอวันวันไอยูเอ็มอ่ะเมซิเมคลอสปีชเดียเตรียมมาเก้าฮัสกูทำพี่บ้านเลย ที่มาจะโน้ตว่าดีมีสิ่งแม้คลอสปิกเกตเดียเตรียมมาเก้าฮัสกูทารุบีลาบ้าบีเอาทุกคนจะโน้ตดีรูดีดีอังกูดาวเล่ลุยเสียงเล่ลายเดียแต่โมเลยดีกรีจอดาระตูดาระอยู่จะโน้ตเอลซีดิสเพลย์มาเสียงมีอย่างเนี้ยเอลซีดิสเพลย์มาอย่างมันพิบาร์เลยไอเดียจะโน้ตจะโน้ตดีเอลซีนั่นเชื่อเดียกามาเปล่าตัวมันเลยสูงจะโน้ตไอดูสิวตรงนั้นไหมไอเราดีคนเดียวดีบีดีสูงเลยเสียงเนี้ยเดียบ้างดีไอดูสิวตัวไหมไอมาจะโน้ตดีฮะว่าไอดูสิวจะโน้
NC remote U tap video. And the body woman, no, the already I'm going to let that move you, yellow yam chibare. Not a cool, you know, about dominance, not a cool. And the Rotary Encoder diamond, upward in it, upward B, the bay will check for you, Andre. You know, pay bay, pay bay, you know, the upward GBIO in bone in it, or in our man. Tomorrow, tomorrow, PA in it, PA 9 go. GBIO in bone in it, so in your life, man. You know, the project manager will tell me, project manager will tell me, you know, who go in and move address, you know, go to Bame. I don't know, don't make two chain up. Kill migration by kill migration by kill the chain ID in Yama, MDGA and V5 will be like Bame. Not a project name, Bima, and CO. Encoder testing, so you know, never could be never. Okay, now the Niama LCD double, you know, the I do see one, you know, you get it. And not all GBIO, a clock, upper A, you know, DBA, my chamber, upper B, you know, B, and I my chamber, you know, B, you know, generate goes over here. Generical so be on a go you will get a clear migration mark, go you will get a total like that. Message in our copy library finds a wheel, blue at it,
HCL library ကိုကျွန်တော်တို့ကုထည့်ပေးနေပါတယ်ဒီမှာဆိုရင်ကျွန်တော်တို့ဒီ low at HCL library ကိုကုထည့်ပြီးဖြစ်လာတဲ့ကြောင့်မလို့ကဲခေကုတ်ရင်းမဲ့ Kden Microvision ID ကိုဖွင့်မှုရန်အတွက် open project ဆိုတဲ့ group ကိုနှိပ်လိုက်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ကုတ်ရင်းမဲ့ Kden Microvision file ဆိုတဲ့ software လေးပွင့်လာပါပြီကျွန်တော်ဒီနေရာမှာapplication user တွေအားမှာ main.c ရဲ့မှာကျွန်တော်တို့ကုတ်ရင်းမယ်အဲနောက်တော့ကျွန်တော်တို့ဒီ lcd မှာ i2c ကိုတုံးပြီးတော့ကျွန်တော်ဒီ lcd မှာပြရမှာဖြစ်တဲ့အကြောင်းမလို့ကျွန်တော်အတင်းရေးထားတယ် i2c lcd ဆိုတော့ header file လေးကိုကျွန်တော်ထည့်မှာဖြစ်ပါတယ်ပြီးတော့ကျွန်တော်ဒီ header file တစ်ခုကိုအဲ copy ကုလိုက်တယ် header file တစ်ခုကို copy ကုပြီးတော့ကျွန်တော်ဒီထဲကအဲ drive ဒီထဲမှာကျွန်တော်ပြထားခဲ့တယ်project နေရာပြန်လာရှိတယ်ဆိုတော့ဒီကကျွန်တော် DSP ရဲ့ကကျွန်တော်ရေးခဲ့တဲ့ encoder testing အဲ့ထဲမှာကျွန်တော် encoder testing ထဲမှာဒီထဲကိုထည့်လိုက်တယ်သူ့ရမှာ header file ကိုတော့.c file ကိုကျွန်တော်ဒီ src ထဲမှာထည့်လိုက်တယ် .h ဆိုတဲ့သူ့ရ header ကို -c ဆိုတဲ့ program မှာကျွန်တော်သွားထည့်လိုက်တယ်ပြီးလို့ရှိရင်ကျွန်တော်ဒီအဲ့လေကျွန်တော်ထည့်လိုက်တဲ့ i2c အတွက် header file တစ်ခုကို Kden Microvision ရဲ့ဒီ projectကိုတည်တော့အောင်လို့ကျွန်တော်ပြောအောင်ဖြစ်ပါတယ်အဲ့တော့ဒီ angular testing ဆိုတဲ့ပုံ right click ထောက်ပြီးတော့ manage project item ကိုသွားမယ်ပြီးရင် application user ကိုရေးပြီးရင် app file ဆိုတာကိုနှိပ်လိုက်ပါမယ်အဲ့ထဲမှာကျွန်တော်ဆက်မှာထည့်လိုက်တဲ့ header file တစ်ခုဖြစ်တဲ့ i2c lc ဆိုတဲ့ file ကိုရေးပြီးရင်တော့ add ဆိုတာကိုနှိပ်လိုက်မယ် mean close နှိပ်လိုက်မယ်အဲဒီမှာဆိုရင်ကျွန်တော်ရောက်လာပါပြီပြီးရင်ကျွန်တော် okay ကိုနှိပ်လိုက်ပါမယ်အဲ့တော့ကျွန်တော်ဒီမှာရောက်လာတာက application user ထဲမှာကျွန်တော်ဆက်မှာထည့်လိုက်တဲ့i2c lc ဆိုတဲ့ file လေးရောက်လာပါတယ်။ဟုတ်ပြီကျွန်တော်အဲ့တော့ဒီထဲမှာကျွန်တော်ကုတ်စာရေးပါမယ်။ကုတ်စာရေးမယ်ဆိုပထမကျွန်တော်တို့ variable တစ်ခုကိုကျင်ညာလိုက်မယ်။ variable တစ်ခုကဘာတော့ကျင်ညာမှာလဲဆိုရင်ကျွန်တော်တို့ဒီ output a encoder ရဲ့မှာ output a ကနေထွက်လာမယ်။အဲ initial state cloud initial state ကိုတည်ဖို့ရန်အတွက်ကျွန်တော် input ကိုဖတ်ယူဖို့ကျွန်တော် variable တစ်ခုကျင်ညာလိုက်မယ်။အဲ့တော့ကျွန်တော်ဒီ variable ဘယ်လို variable မျိုးစောက်ရင်းရမလဲဆိုတော့အဲကျွန်တော် global variable အမျိုးအစားကိုရင်းရလိုက် global variable နေနဲ့ကျွန်တော်ရင်းရလိုက်ပါမယ်အဲ့ variable လေးကိုကျွန်တော်ဘာလို့ပြင်မလဲဆိုရင်ကြိုက်တယ်နဲ့ပြလို့ရတယ်ကျွန်တော်ဒီမှာ elastic ဆိုပြီးကျွန်တော်နာမည်တစ်ခုပေးလိုက်တယ်ဟုတ်ပြီကျွန်တော်ဒီ variable လေးကိုကျွန်တော် output a ကနေ clock a ကနေထွက်လာတယ် initial state ကိုကျွန်တော်ထည့်လိုက်မယ်နောက်တစ်ခုနောက်တဲ့ variable တလုံးကဘာလဲဆိုရင်ကျွန်တော်ရောက်နေတဲ့ဒီလက်ရှိရောက်နေတဲ့ car net state ကိုတည်ဖို့ရန်အတွက်ကျွန်တော် variable တစ်ခုကိုထည့်ရေးလိုက်တယ်။ဟုတ်ပြီဒါဆိုရင်ကျွန်တော် variable တစ်ခုဖြစ်သွား variable တစ်ခုဖြစ်သွားပါပြီ။အဲကျွန်တော်အဲ့မှာပထမ main point 1မတိုင် point 1ဆို infinite loop တိုင်ရမှာကျွန်တော်ဒီ encoder ရဲ့မှာ clock a တက်ထားတဲ့ GPI ကို PA8 မှာရှိတဲ့initial state ကိုကျွန်တော်ကောက်ယူလိုက်မယ်ကောက်ယူမယ်ဆိုတော့ကျွန်တော်ပြင်ညာခဲ့တဲ့ elastic state ဆိုတဲ့ variable ရှိတယ်အဲ့ထက်မှာကျွန်တော်လွယ်လွယ်ခုလိုလွယ်လွယ်လေးနဲ့ HCL GPI ကို repin ကျွန်တော်ချိန်ထား clock a ကိုချိန်ထားတာက GPI a မှာချိန်ထားဖြစ်ပါတယ် clock GPI a ကို GPI ကို pin PA a မှာချိန်ထားဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ကဒီဘာလို့ရတာလဲဆိုလို့ရှင် output a ရဲ့မှာဒီ current state ကိုကျွန်တော်ကဒီမှာ a state ဆိုတဲ့ variable ကိုကျွန်တော်ဖတ်ယူလိုက်ပြီနောက်တစ်ခုကကျွန်တော်ဒီ sonor ဖတ်ယူလိုက်တယ်အခုဖတ်ယူလိုက်တဲ့state ကိုလက်ရှိရောက်နေတဲ့ state နဲ့ကျွန်တော်နှိုင်းယှဉ်ကြည့်မယ်ဟုတ်ပြီကျွန်တော်ဒီလက်ရှိရောက်နေတဲ့ current state ကိုသိဖို့ရန်အတွက် a state ဆိုတဲ့ variable ကိုကျွန်တော်နောက်တစ်ခု a ကျွန်တော်ပုံမှန်ဘယ်လိုကျင်ညာခဲ့ရလဲဆိုတော့ a state ဆိုရဲကျွန်တော်ဒီ variable ကိုကျင်ညာခဲ့တယ်အဲ့တော့ကျွန်တော်ကဒီ a state ဆိုရဲ variable ကို hcl gbi ကို prepin ဆိုပြီးကျွန်တော်ဖတ်လိုက်ပြီဘယ်ဟုတ်ခါမှာလဲဆိုရင်ကျွန်တော်ကဒီ output a ကို output a ရလာတဲ့ပင်ကိုပဲကျွန်တော်ဖတ်မယ် output a ရ gbi ကို
GPIO PA มาเชียร์ครับใช่ป่ะเนี่ยอ่ะเราจะเนาะ past ku tway la daw pyo la phit par de a lo di past ku ho wait de ku thwat la de thwat ma la u so lo jino ti bo yan twae a lo sit bo lo phit par de lo sit ma le jino if na sit ma if ma ma jino a state so de let hi yauk ni de current state ye a lo a yin ya jino pat khe de a last state so de initial state ye ai na khu ma shi de na khu ai na khu ma shi de state chain ni na khu jino sit lai de a kei tu wa ma tu ga u so lo shin past ku tway la phit par de first ku တွေ့ရင်ကျွန်တော် degree တကူ တက်သွားတာ ဖြစ်ပါတယ် အဲ့တော့ကျွန်တော် degree ကိုမှတ်ဖို့ရန်အတွက် variable တကူ ထည့်ကျင်ရပါမယ် အဲ့ variable ကိုကျွန်တော်ကဘယ်လိုပေးလိုက်မလဲဆိုရင် encod ရ encoder value ဆိုပြီးတော့ encoder ရတဲ့ degree ကိုထည့်ဖို့ရန်အတွက် number တကူပေးလိုက်ပါတယ် အဲ့တော့ကျွန်တော် first ကိုတွေ့ရင်ကျွန်တော်ဘာလုပ်မလဲဆိုရင် encod ရ encoder ble value plus plus ဆိုပြီးကျွန်တော်တင်လို့လိုက်တယ်အဲ့တော့မှမဟုတ်ဘူးဆိုလို့ရှိရင်နောက်တစ်ခုကပတ်စကူကိုတွေ့ရင်တွေ့ပြီးရင်ကျွန်တော်ကဘယ်ဘက်ကိုလှည့်လိုက်လို့ရှိရင်ဘာဖြစ်သွားမလဲဆိုရင်ကျွန်တော်ဒီဒီဂရီဒီဂရီကဒီဂရီအန်ကောဒါတန်ဖိုးကိုအန်ကောဒါကိုတခြားဘက်ကိုလှည့်လိုက်မယ်ဆိုရင်အန်ကောဒါတန်ဖိုးကိုတက်လျှော့သွားမယ်ဟုတ်ပြီကျွန်တော်ဒီတိုးသွားတယ်တိုးသွားတဲ့ဒီဂရီတန်ဖိုးရယ
I2C1 image ဆိုရအောင်မှာအဲကျွန်တော်ဒီ header ထဲမှာရေးထားတယ်အဲ LCD init ဆိုရဲကျွန်တော် function ကိုဒီမှာခေါ်လိုက်မယ် LCD init ဆိုပြီးကျွန်တော်ခေါ်လိုက်ပြီအဲ LCD ဟုတ်ပြီ LCD ဆိုပြီးခေါ်ရတယ်ဒီမှာကျွန်တော် shine glue I2C LCD story ဆိုပြီးတော့ကျွန်တော် header file ကို import လုပ်လိုက်တယ်ပြီးရင်ကျွန်တော်ကဒီမှာခေါ်လိုက်တယ်ခေါ်လိုက်တာက I2C LCD init ဆိုပြီးတော့ကျွန်တော်ဒီမှာ LCD ကိုခေါ်လိုက်တယ်ပြီးရင် LCD မှာကျွန်တော်ပြဖို့ရဲ့အတွက်SCD command ကို SCD command တစ်ခုပေးလိုက်မယ် SCD send cmd ဆိုပြီးတော့ကျွန်တော် command တစ်ခုပေးလိုက်မယ် 0 into a0 ဆိုတော့ a0 ဆိုတော့ကျွန်တော်ဒီ LCD ရဲ့မှာ first line ပထမနေရာမှာကျွန်တော်ပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ LCD မှာကျွန်တော်စာတစ်ခုပို့လိုက်မယ် LCD send string ဆိုပြီးတော့ကျွန်တော် string တစ်ချောင်းပို့လိုက်မယ် string ကဘာလဲဆိုရင် rot aTI1 rotation degree ဆိုပြီးတော့ကျွန်တော်ပို့လိုက်တယ်။ rotation degree ပို့လိုက်ပြီ။အဲ့တော့ကျွန်တော်ဒီ system ဆက်ရမယ် rotation degree ဆိုပြီးတော့ကျွန်တော်အဲဒလာချင်းပေါ်မယ်။ပေါ်ပြီးရင်ကျွန်တော်အောက်ကလုတ်ဆရာရှိရဲဆက်လုတ်သွားမယ်။ဆက်လုတ်သွားပြီးရင်ဒီတိုးသွားတဲ့တန်ဖိုးတွေရော့သွားတဲ့တန်ဖိုးတွေကျွန်တော်ပြမယ်။ပြမယ်ဆိုတော့ဒီကောင်ရှိနေတာကဒီ encoder value ဆိုတာရဲ့ integer type မျိုးစားဖြစ်ပါတယ်။ integer ဖြစ်နေတာပေါ့နော်။အဲ့အဲ့ဒီကြောင်ကျွန်တော်ဒီ LCD sense string ဆိုပြီးပို့ဖို့ဆိုရင်ဒီထဲမှာကျွန်တော်တွေ့ရမှာ parameter တွေ့ရမှာ argument ပေါ့နော်အဲ့တွေ့ရမှာ argument က string ဖြစ်နေရမယ်ဒီကောင်ဒီတော့ကျွန်တော်ဒီ integer ဆိုတဲ့ type ကိုဒီ string ဆိုတာကိုပြောင်းပြီး string ဆိုတာတကယ်တော့ကျွန်တော်ဒီ C မှာ character array ဖြစ်ပါတယ်အဲ့ဒါကြီးကိုကျွန်တော်က character array အနေနဲ့ပြောင်းမှာဖြစ်နေတဲ့အကြောင်းမလို့ကျွန်တော်က character array variable တစ်ခုကိုကျွန်တော်ဒီမှာကြီးညာလိုက်မယ် character array ကိုကြီးညာလိုက်မယ် char character ဒီမှာကျွန်တော်က character array တစ်ခုကိုအခန်းငါးခန်းပါတယ် character array တစ်ခုကိုကျွန်တော်ဒီမှာကြီးညာလိုက်ပြီအဲ့ character array ကိုအဲ့တဲ့ character array တဲ့ဟိုမှာကျွန်တော်ဒီဆောင်းတော့လောက်ခဲ့တယ်
encoder value ဆိုတာ ကြီး ကို ကျွန်တော် ထည့် လိုက်မယ် ထည့် မှာ ဖြစ် တဲ့ အကြောင်း မလို့ ကြောင် data type ကြောင်း ဖြစ် တဲ့ အကြောင်း မလို့ s printf ဆိုတဲ့ ကျွန်တော် function ကို တုံးမယ် ထည့် မှာ ထည့် မှာ ဒီ sn ဆိုတဲ့ ဒီ guide ခဏခဏ ပါတယ် guide array ကို ထည့် မှာ ဖြစ် ပါတယ် နောက်တစ်ခုက encoder value value encoder value ဆိုတဲ့ tambo ကြီး ကို ကျွန်တော် guide array ပြောင်း ပြီးတော့ ဒီ ထည့် ကို ထည့် လိုက်တယ် ထည့် ပြီးလို့ ရှိရင် ကျွန်တော် အဲ့ ထည့် လိုက်တဲ့ tambo ကို ကျွန်တော် ထည့် လိုက်တော့ ကြာတော့ ဒီ ကျွန်တော် ရ လာ တယ် ရ လာ တယ် ရ လာ တဲ့ tambo ကြီး ကို ကျွန်တော် ဒီ sn ရ လာ တဲ့ ဒီ encoder value ကြီး ကို ကျွန်တော် sn snum ဆိုတဲ့ ကျွန်တော် guide array လေး ကို ဝင် သွား ဒီမှာ ကျွန်တော်တို့ က ဒီမှာ warning ပြ သွား တယ် warning ပြ တာ ပါ လဲ ဆိုရင် ကျွန်တော် ဒီ standard stdio ကို .h လို့ ခေါ် တယ် ကျွန်တော် ဒီ standard import void header ကို ကျွန်တော် ထည့် ရမယ် include stdio.h ဆိုတဲ့ header ကို ထည့် လိုက်မယ် အဲ့ဒါ ဆိုရင် ကျွန်တော် ဝင် ဖြစ် သွား မယ် ဆိုရင် ကျွန်တော် ဒီမှာ ဒီမှာ တက် နေတယ် warning ပျောက် သွား တယ် ပျောက် သွား ရင် ကျွန်တော် ဒီ နောက်တစ်ခု ကလည်း နောက်တစ်ခါ short လိုက်တဲ့ tambo ကို လည်း ကျွန်တော် s print app ဆိုတဲ့ function နဲ့ ကျွန်တော် ဒီမှာ ထည့် လိုက်မယ် အဲ့ဆိုရင် ကျွန်တော် ဒီ sn ဆိုတဲ့ guide array တွေကို တိုး လိုက် short လိုက်တဲ့ angular tambo ကို ရောက် သွားမယ် ရောက် သွား ရင် ကျွန်တော် ncd မှာ ncd မှာ ပြမယ် ဆိုတော့ ncd ncd send cmd ဆိုပြီးတော့ 0 into 0 into c0 0 into c0 ဆိုတော့ကျွန်တော် ncd ရဲ့မှာ second line မှာ ပြမှာ ဖြစ်ပါတယ် second line မှာ ပြမယ် send stdio string ဆိုပြီးတော့ကျွန်တော် ဆက်လက် တောင်းလိုက်တဲ့ sm ဆိုတဲ့ guide array ကို လိုထက်မှာ ပါတယ် argument အနေနဲ့ ထည့် လိုက်မယ် ဟုတ်ပြီ ကျွန်တော် ဒီမှာလဲ ကျွန်တော် ထည့် လိုက်မယ် အဲတော့ ဒီမှာ ပြော ချင်တာက ဒီ display ပြတာကို ကျွန်တော် ဒါကို ထုတ် ပြီးတော့ တစ်ပြက် ပြန်မှာ ရေးလဲ ရပါတယ် တူတူ ပါပဲ ဟုတ်ပြီ အဲ ကျွန်တော် ရေးထားတဲ့ code ကအဆင်ပြေ သိအောင် ကျွန်တော် ဒီမှာ build လုပ်လိုက်မယ် ပြဆိုတော့ ကျွန်တော် combine လုပ်ကြည့်ပါမယ် အဆင်ပြေရင် ကျွန်တော် F411 IE nuclei ကို ကျွန်တော် ထည့်မှာ ဖြစ်ပါတယ် ဒီမှာ ဆိုရင် ကျွန်တော်က 0 error 01 နဲ့ ဆိုပြီးတော့ ကျွန်တော် ရေးလိုက် ကျွန်တော် ရေးလိုက်တဲ့ code ကအဆင်ပြေတယ် ဆိုတော့ တွေ့ရပါတယ် အဲ့တော့ ကျွန်တော်ကကျွန်တော်ရ မှာ ဒီ F411 IE nuclei ကို ကျွန်တော် computer မှာ တက် လိုက်မယ် ဟုတ်ပြီ ကျွန်တော် computer မှာ တက် လိုက်ပြီ ပြီးရင် ကျွန်တော်က ဒီ ထည့် လုပ် သွားမယ် ဒါပြီးရင် ကျွန်တော် ဒီ bat ထဲက session အဲ့ဒါမှာ flash download တဲ့မှာ reset run ဆိုတော့ reset run ဆိုတာကျွန်တော် အရင်ရေးပြီးသား program reset လုပ်ပြီး ကျွန်တော် run ကို တစ်ခါ တက် run ခိုင်းရတာ ဖြစ်ပါတယ် ပြီးကျွန်တော် okay ဆိုတော့ နေလိုက်မယ် okay ဆိုတော့ နေလိုက်မယ် ပြီးရင် ဒီ download ဆိုရယ် load ဆိုရယ် button download button ကို ကျွန်တော် နေလိုက်မယ် ဆိုရင် ကျွန်တော် erase done programming done verify okay application running ဆိုပြီးတော့ boot ထဲကို ရောက်သွား ပါပြီ ထွက်လာတဲ့ output က blue ထွက်လာ မှာ ਨੇ ဆိုတော့ ကျွန်တော် ဒီမှာ ဒီ video လေးရတယ် ကျွန်တော် send ရတဲ့ video လေး ကျွန်တော် ပြပါမယ် ဟုတ်ပြီ ဒီမှာ ဆိုရင် ကျွန်တော် send ရတဲ့ output video လေး ဖြစ်ပါတယ် ကျွန်တော် send ရတဲ့ အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဆုံးမြတ်ပါ